မဖွင့်နဲ့ဦးကြည့်ဦးနေရန်ကရုပ်ပုံတွေကလှုပ်ရှားနေတယ်လို့ပဲသွားပြီစက်ကူလေးရင်လေအဝေးကြီးပြန်သွားစိတ်မဆိုးပါနဲ့လီယိုရဲ့နောက်တစ်ခါထပ်ကြိုးစားကြည့်ရအောင်လေလီယိုလေရင်ကအတောင်ပံပြတ်သွားတာမဟုတ်ဘူး तू အနားယူခြင်းနေတာမင်းသူ့ကိုပိုကောင်းအောင်ပြင်ပေးနိုင်တယ်မလားဟုတ်အဖိုးကျွန်တော်ပြင်ပါမယ်ဒီတစ်ခါတော့တကယ်ပြန်ရမယ်အဖိုးလူနာမြန်လောက်ကြပါဦးဒီနေ့ဘုရားကျောင်းပြက်စီကိုတကယ်သွားမှာနော်လီယိုမင်းကဘာလို့အမြဲတမ်းအဲ့လောက်တောင်စိတ်အားထက်သန်နေရတာလဲငါတို့အဲ့ဒီကိုရောက်မှာပါဟုတ်ပါပြီကလေးတို့လမ်းတစ်လျှောက်ကတဘာဝအလှတွေကိုလည်းကြည့်ရှုဖို့မမေ့နဲ့ဦးပေါ့တကယ်ရှိမရှိဆိုတာကတော့ကိုယ့်မျက်စိနဲ့ကိုယ်မြင်မှယုံမှာပေါ့ကွယ်ဟိုးဒီမှာကျွန်တော်တို့ရောက်ပြီထင်တယ်ကြည်စံကြောက်တုံးတွေနဲ့နွယ်ပင်တွေအပြည့်ပဲဝေါတော်တော်လေးကိုဟောင်းနှွမ်းနေတာပဲဒီနေရာမှာပုံပြင်တွေအများကြီးရှိခဲ့မှာပဲနော်အဖိုးဟုတ်တာဗောလူနာရဲ့ကဲလီယိုရှာနေတဲ့မှော်ဝင်ကြောက်တုံးကိုရှာကြည့်ကြစို့တွေ့ပြီအဖိုးလူနာဒီကိုကြည့်ကြပါဦးဒီမှာအိုးတကယ်ပဲတောက်ပါနေတာပဲဘာကြီးလဲမသိဘူးအဖိုးပြောခဲ့တဲ့ကြောက်တုံးကဒါပဲထင်နေဒီကြောက်တုံးမှာရှုပ်ဝစ်စမ်းကြတဲ့စွမ်းစားတွေရှိတယ်လို့ရှေးလက်ကြီးတွေပြောခဲ့ကြတာပေါ့ဒါဆိုဘာဖြစ်လာမှလဲအဖိုးအဖိုးကြည့်ပါဦးနယံကြီးကပွင့်သွားပြီအထဲမှာလက်ကားထစ်တွေရှိတယ်ဒါကနှစ်ပေါင်းများစွာဘယ်သူမှမတွေ့ဘူးသေးတဲ့မြေအောက်ခန်းစီသွားတဲ့လမ်းဖြစ်မှာပဲမှန်တာပေါ့မြေတို့ရဲ့ဒီကြောက်တုံးကတခါရဲ့တော့ချက်ပဲဒါပေမဲ့တတိထားကြအောင်နော်အထဲမှာဘာတွေရှိမလဲဆိုတာဘယ်သူမှမသိနိုင်ဘူးကျွန်တော်အရင်သွားမယ်လာကြလေအဖိုးဒီနေရန်တွေပေါ်ကရုပ်ပုံတွေကဘာတွေလဲငင်လူတွေကခုန်နေကြတာလားအဲ့ဓာတွေကဒီဖျားเจ้าကိုတိဆောက်ခဲ့တဲ့ရှေးလူကြီးတွေရဲ့အောင်ပွဲခံပွဲတွေတော့သူတို့ကဒီကြောက်တုံးရဲ့စွမ်းအားနဲ့သူတို့ရဲ့ရွာကိုကာကွယ်ခဲ့ကြတာဘိုးပါရတနာတတာကြီးအထဲမှာရွှေတွေအများကြီးရှိမှာပဲခဏလေးလီယိုရွှေတွေထက်ပိုတန်ဖိုးရှိတဲ့အရာတစ်ခုအဲ့ဒီထဲမှာရှိနေနိုင်တယ်အဲ့ဒါကတော့အသိပညာပဲကြည့်ပါဦးတက်တာပေါ်မှာစာသားလေးတစ်ခုရေးထားတယ်ဖြူစင်တဲ့စိတ်ထားရှိသူသာလျှင်ဖွင့်လှစ်နိုင်သည်တဲ့ဖွင့်နေဦးမဖွင့်နေဦးကြည့်ဦးနေရန်ကရုပ်ပုံတွေကလှုပ်ရှားနေတယ်လို့ပဲမကြောက်နဲ့ကလေးတို့ဒါကစိတ်သက်ခိုင်မာမှုကိုစမ်းသပ်တာပဲလီယိုမင်းရဲ့ရည်ရွယ်ချက်ကဘာလဲဆိုတာကိုပဲအာယုံစိုက်ပါကျွန်တော်ကဒီရတနာကိုလိုချင်လို့မဟုတ်ပါဘူးဒီနေရာရဲ့လျှို့ဝှက်ချက်ကိုသိချင်လို့ပါကျွန်တော်တို့ရွာကိုကာကွယ်ပေးနိုင်မဲ့အသိပညာကိုရှာနေတာပါ We open up the golden chest to start a brand new thrilling quest. တဘာဝတရားကိုဘယ်လိုထိန်းသိမ်းရမလဲဆိုတဲ့ဒီလေးတွေပေါ့ဒါကမှစစ်မှန်တဲ့ရတနာပဲ Showing us where we must go. Another adventure waits for us. မင်္ဂလာပါရှင်ရှင်သန့်တနက်ခါကမျက်နှာမှာရှိတဲ့ဝက်ချံတင်းတိတ်အမီးဆက်တွေကိုတက်တာပြောက်ကင်းစေပါတယ်ရှင်